အဲ့ဒါကျွန်တော်တို့ဒါရက်ရွေးမားခဲ့တော့ပေါ့လူကြီးမားခဲ့တော့ပေါ့ဒီဝန်ဆက်ယူပြီးတော့မင်္ဂလာဆောင်ခဲ့တာအခုတော့ပြန်ဝေ့ကြည့်တယ် တော်သေးတယ်ဒီမှာကြည့်10နှစ်ပြည့်တော့ပါဘောတော့ ဆက်လို့ဒီမှာမစိုးငါဝိတ်တားမတက်သေးပါဘူး ဒါသူ့ရဲ့ body ပေါ့နော်သူ့ရဲ့ဒါကလေးနှစ်ယောက်အမေက body ဘယ်လောက်ထိထိန်းနိုင်လဲအရှင်နေတွေကအဲ့ဒါအကိုက်နည်းနည်းလေးပဲသူပွားလာတာပေါ့နော်လေးဝင်သွားလို့ဘေးအပြေတွေထွက်လာများတယ်လေးဝင်သွားလို့ဒီတိုင်းတော့မြင်သွားလာ စိုးတော်သေးရတယ်သိလားတော်တော့တယ်ခုမှဝိတ်ကြည့်နေဒါလေးနဲ့ ဒါလေးဝေ့ကြည့်လား ဒီလိုလေးတော်ပါတယ်ကိုကလည်း ဒီမှာဝေ့ကြည့်ပါ အမေ ဒါတော့ကျွန်တော်တို့ ဘလင်းနေထား ဒီအားကြီးဝတ်ပြီးတော့ ဘွဲယူတော့လဲဂျာကြီးပေါ့နော် ဒါအောင်မင်္ဂလာဆောင်နေမင်္ဂလာဆောင်ပြီးတော့ဘွဲပြီးတော့ကျွန်တော်ဒီနားမှာအတောင်နေပါပါတယ်သူဒီအားကြီးချုပ်ပြတာချုပ်ယူပြီးတော့ဟောပါပေါ့ကျွမ်းနေသူအဲ့ဒါပြီးတော့ကျွမ်းနေသူက ဒီမဲ့လုံးလို့စက်ကခြေပြောရင်ရသေးတယ်တန်သေးတယ် ခြေကဘယ်လောက်ကွာတော့ခါဘယ်လောက်ပြီးတော့ပြီးလဲ ဟုတ်ဒီမှာ ခါဘယ်လောက်နှစ်လမ်းမတော့သူခါတုတ်သွားတယ်နော်ခါတုတ်သွား ဘွဲယူတော့ဘွဲယူတော့မင်းသားနော် ဒီပညာပြောလိုက်မယ်ကျွန်တော်မိမဆိုတာဒါမင်္ဂလာဆောင်တယ်ဆောင်ပြီးတော့ဘွဲယူမယ်ဆိုတော့အတိတ်မချုပ်ဒီနာအခါနာဟာတွေကိုဖြုတ်ပြတယ်နော်ဘာဖြုတ်ပြတာပြောတာ ချိတ်ရွှေ့လိုက်တာလေ ချိတ်ရွှေ့ပြီးတော့ဘွဲယူလိုက်တယ်သူကမင်းယောက်ျားရိုက်မှာဘွဲရတာသူကဘွဲမယူခင်သူကဘွဲကြူအရင်ယောက်ျားယူလိုက်နောက်တော့တဘွဲကြံတယ်ကတင်းကြီးသူ့သမစာရီဘွဲတွေပါယူပြီးတော့သူဒီလိုက်ရှင်ဘွဲတော့မယ်ဝေးမှာလားမွေးတင်တယ်နောက်တစ်ယောက်တော့မွေးပြီး တောင်းတင်နေမရအောင်လို့ သူအဲ့လိုတန်အောင်ဝစ်တာနော်အခုအောင်မလားတန်သေးတယ်တန်နောက်တော့ဒါတဝဲတိုးလို့ရတယ်လို့ကြီးอ่ะနော်တို့10နှစ် anniversary တွေပါပြန်လုပ်တဲ့ခါကျဒါ ဆိုအဲ့ဆိုဆင်းပြေတယ် ဒါဆိုဟာမကုန်တော့ ညတဲ့နေကြီးကုန်မယ် နော်ဒါကျုံလို့ဒါ တန်သေးတယ်အခုမှပုံနဲ့ဝစ်ကျင်တယ်အခုမှကြည့်ကြည့်ရ အခုမှကျွန်တော်ဒီပုံထဲကနေပြီးတော့ နည်းနည်းလေးပြင်ပြန်ဝတ်လို့ရသေးတယ် သိရနေပြီးတော့ရှင်းနေပစ္စည်းတွေရှင်းနေပြန်လို့ နည်းနည်းလေးဟာနည်းနည်းလေးဟာ အဲ့လို weight ထိနိုင်မှုဆိုတာတော်မလို့စားတာလည်းအတီစားတော့ဇလုံးမကန်တော့တန်မို့လို့ကန်ကောင်းလို့ခြံခဲ့တယ်ပြီးစားရခုံးစားစားရအဲ့လောက်တော့ weight ကထိနေတာသူကတချို့ကမေးတယ်ဒီ body ရအောင်နဲ့ကလေးနှစ်ယောက်ဒီရတဲ့အထိပေါ့နော်ဒီ body ဖြစ်အောင်ဘာဆေးစားလို့ဆိုမက်ဆင်ဂျာကြီးလာမေးရသူရှိတယ်ဘာမှမစားဘူးလို့နော်သူကကြာစိတ်ချမ်းသာ တော့မစီအောင်ပြင်းလို့ ဆေးတော့မတော့ဖျားရင်လုံးဝဆေးမတော့ဆေးတော့မှရမ်းကြောက်တယ်အဲ့ကြတော့အားမတော့ပါဘူးလို့နော်ကြောက်ကြ ကိုယ်မျိုးစိတ်ချမ်းသာအောင်ထားတာလို့ နော်